ဒီဖြစ်စဉ်ရဲ့အစဟာလေးကကောတိုက်ပွဲကနေစပါတယ်သူတို့ဖြတ်ကူးနေတာကတော့တောင်ရင်မြစ်ပါဟိုဘက်ကကထိုင်းနိုင်ငံပေါ့ခေတ်ဆက်အာနာရှင်တွေရဲ့ရုံမှကြမ်းကြုတ်မှုကိုခံခဲ့ရတဲ့လက်နက်မဲ့ဌာနေတိုင်းရင်းသားတွေကမြစ်တစ်ဖက်ကမ်းကိုကူးပြီးအသက်ဆက်လာတာနှစ်ပေါင်း80လောက်တောင်ရှိနေပါပြီ2021ခုနှစ်ဖေဖော်ဝါရီအာဏာသိမ်းမှုပြီးမှထိုင်းမြန်မာနယ်စပ်မြဝတီမြို့နဲ့9မိုင်လောက်ဝေးတဲ့လေးကကောမြို့ကိုတော်လန်ရေးနဲ့ဆက်ဆက်သူတွေပုံစံမျိုးစုံနဲ့ရောက်လာပါတယ်။ဒီမြို့ကကရင်အမျိုးသားအစည်းအရုံး KNU တပ်မဟာ6ရဲ့အထင်ကရမြို့ဖြစ်နေတော့တော်လန်ရေးနဲ့ဆက်ဆက်သူတွေကလွတ်မြောက်နေမည်အဖြစ်သတ်မှတ်ခိုလုံလာကြပါတယ်။ကျွန်တော်တို့စစ်သားတွေလာပြီးကျွန်တော်တို့လာနောက်ဆက်တယ်ဗျာအဲ့တော့ကျွန်တော်တို့ပြေးလာတယ်အဲ့ဂန်ကောဘောက်ကိုရောက်တယ်ဂန်ကောကအတိုင်းလည်းထပ်ပြေးလာတယ်နောက်ကြရန်ကုန်တွားဖို့ပဲစီစဉ်လိုက်တာနောက်ပြီးကြမှာဒီဘက်ကတိတ်မလုံးကြုံတော့ဘူးဆိုပြီးကျွန်တော်တို့ဟိုဘက်ဒီဘက်ကိုကရင်ဘက်ကိုပဲပြေးခဲ့ရတယ်ကျွန်တော်တို့ကဖန်ကနေပြေးရတာကျွန်တော်မေကစီရီယန်ဝန်ထမ်းဆိုတော့ရဲတွေကဓပုတ်ဝန်ထမ်းနာမည်တွေကလိုက်ရှာကျွန်တော်တို့ဒီရောက်လာခဲ့ရPDF လို့ခေါ်တဲ့ပြည်သူ့ကာကွယ်ရေးတပ်တွေလည်းဒီနေရာမှာစတင်ခြေကုပ်ယူနိုင်နေတဲ့အနေအထားရှိနေပါပြီ။ဒီအခြေအနေတွေကပဲဒီကနေ့အထိဖြစ်ပွားနေတဲ့ကရင်ပြည်နယ်တွင်းကအရှိန်ဟုန်မြင့်လာတဲ့တိုက်ပွဲတွေရဲ့အစပဲဖြစ်ပါလိမ့်မယ်။မနက်ခင်6နာရီလောက်ကျတော့အမတယောက်ဖုန်းဆက်တယ်ချင်းနေဘလို့လဲပေါ့ဆိုတော့ချင်းနေကတော့ရှောင်ရတော့မယ်တဲ့ဆိုတော့အဲ့နဲ့ဖုန်းကြောင်းဖောက်ကိုတက်သွားကြတယ်မနက်ခင်မှာထမင်းချက်ပြီးတော့ဖုန်းကြောင်းတက်သွားအမဘာမှဖြစ်သေးနောက်ပိုင်းညနေ့လေလောက်ရောက်ခါနေမှာအရင်ဆုံးဒီရက်ကွက်3ဖက်ဒီဘက်ထက်ကနေပြစ်တန်ရင်ကြတယ်ကြားပြီးတဲ့ခါကျတော့ပြစ်ပြီးဆိုတော့ဖုန်းကြောင်းဟိုအောက်ကမြောင်းဖက်မှာတွားပြီးပုံကြတယ်စပြတော့ညီမတို့ကအဲ့ဒီအပေါ်ကုတ်ကေရုံထဲမှာပဲရှိသေးရပေါ့နော်နေ့လေဘက်ကြီးစပြတယ်ပြတော့အဲ့နဲ့အောက်ဝါရှိုထဲမှာတော့ပုံကြမှာပေါ့တော့ပုံကြမယ်ဆိုတော့အကုန်လုံးအောက်ဝါရှိုထဲရောက်သွားရင်စိတ်ရမှာတော့ဒီညဘက်ကျရင်တော့လေအပေါ်ပြန်တက်အိပ်ရမယ်ပဲထင်နေရနောက်ကြအခြေအနေကပူပူဆူလာရဲ့ရုံနဲ့ဘက်ထိပါပြစ်လာတော့ညီမတို့လည်းမေဝါခီကိုရောက်သွားပြီပေါ့နော်အဲလေကစ်ကောကနေည9နာရီလောက်ကြီးကုန်းချောင်းနဲ့ပဲမေဝါခီကိုရောက်သွားဒီဇင်ဘာလ16ရက်နေ့မှာတော့တိုက်ပွဲကပိုကျပြန့်လာပါတယ်။လေးကကောအနီးတစ်ဝိုက်ဖြစ်တဲ့မဲထော်တလေးပဟိကလောတို့အထိတိုက်ပွဲကရောက်လာပါပြီ။စစ်ရှောင်းတွေကတော့တိုက်ပွဲမဖြစ်သေးတဲ့မဲဝါခီနဲ့ဖလူးကြီးရွာတွေမှာစစ်ရှောင်းနေရပါပြီ။ဒီဇင်ဘာ18ရက်နေ့မှာတော့တိုက်ပွဲကစစ်ရှောင်းတွေစကန်နာကတ်လာပါပြီ။မဲဝါခိစာတဲ့ကျောင်းနဲ့ဖျားကျောင်းတွေမှာခိုလုံနေတဲ့စစ်ရှောင်းတွေဟာဖလူးကြီးနဲ့တောင်းရင်မြေပေးဖြစ်တဲ့ဖလူးလေးရွာတွေစီထပ်ရွှေ့ရပြန်ပါပြီ။
ကောင်းဘူး ဒီထုံးကတိန်းထားပါဆေးထား ငါတို့ဘွားအေးဒီမှာကြည့်ဒီပေါ်မှာအိတ်ရတာဒီပေါ်မှာအိတ်ဒီပေါ်မှာစားဒီပေါ်မှာ9ယောက်အိတ်ရတယ် ငိုနေရ3လို့ငါစားလာငိုပြီးရပါလို့ ဒါကတော့နေစီမချသတင်းတောင်များရဲ့ဒါထမင်းကိုရအောင်စားချဝင်စားတော့နေပုံဖြစ်ပါတယ် ဒီကောင်ချက်လို့ပါ 9နာရီကျော်လောက်မှာဖလူကြီးဘက်ကနေစပြီးလက်နက်ကြီးတန်းနေကြကြာတော့ဒီမှာရှိတဲ့စစ်ဆောင်တွေကဒီတောင်းရင်းမြစ်ကန်းကိုထပ်ထရအောင်ပုံပြေးကြပြေးပြီးတဲ့အချိန်မှာအထီကိုတောက်လျှောက်လက်နက်ကြီးတန်းနေလက်နက်ငယ်တန်းနေကြာပြီ သတင်းတောင်တွေဘာလို့အခုချိန်ကြီးစစ်ကြောင်စကားမှရှိနေ အဲ့ရိုက်ချင်လို့လားလေအဲ့ဒါမရှိလို့နေရဒီဇင်ဘာ20ရက်နေ့မနေ့မှာတော့ဖလူကြီးစစ်ဆောင်စကန်ကသူတွေဟာတောင်းရင်းမြစ်ဘေးကဖလူလေးစစ်ဆောင်စကန်ကိုရောက်လာကြပါတယ်မနေ့ကဖလူကြီးမှာဘာတွေဖြစ်ခဲ့လဲဆိုတာစုံစမ်းကြည့်ရပါဦးမယ် ဒီဖလူကြီးအကြောင်းကဖြစ်တာပေါ့နောက်ပဲဆိုဒီလိုပြေးလာပါတော့ပြေးအစားတော့ကျွန်တော်တို့အမေတို့ကတော့ကျွန်တော်တို့ညိုကျွန်တော်ညီလေးညီမတွေကတော့အချစ်ရပြေးတယ်အဖေရဲ့အမေရဲ့ကျွန်တော်ညီရနောက်မှကြံခဲ့တယ်အဲ့ဒီဘောလုံးကွင်းကပေါ့နော်ကားတစ်စီးကညီတို့ကာပစ်ပေးထားတယ်ကြည်စမ်းညီတို့ရှစ်မှာပဲအဲ့ဒီကားကိုပစ်တော့အေးညီတို့ကြောက်တော့ညီတို့အဖေအောင်ဖြစ်တော့ဆိုပြီးအားနဲ့ကားတစ်စီးကညှိနှောက်တယ်ငါညီတို့ပြေးသူတို့ကာပစ်ပေးတယ်အဲ့လိုဖြစ်တာတို့ကာပစ်ပေးထားတယ်ပေါ့ငါညီတို့ပြေးဆိုညီတို့ကားဖြတ်ပေးအဲ့ဒီကားအနီတစ်စီးကကျွန်တော်တို့ကာပစ်ပေးရတယ်နောက်ပြီးတော့ချောင်းပေးထိပဲလိုက်ကာဖြစ်တာ ဒီတနက်တွေကြားမှာပေါ့ကားလို့ကျမလည်းမထိပါလားကျမအနာကနေကျမသာတုံလိုက်ကြမခွေရပြုတ်ကြပါသူနားနေဝဲသွားတော့သူတတိလွတ်သွားပေါ့ပြောမဆိုသူသားကလည်းတွန်းထုတ်လိုက်တဲ့အချိန်ဖြစ်သွားတယ်နောက်မဆိုထိတယ် ဒီဇင်ဘာ15လေးခေတ်ကောတိုက်ပွဲကနေစခဲ့တဲ့ကရင်ပြည်နယ်တွင်းကတိုက်ပွဲတွေကြောင့်တိုက်ပွဲဖြစ်ပွားရာနေရာကဒေသခံတွေဟာစစ်ရှောင်းစခန်းတွေမှာခိုလုံနေရပါတယ် 9 ဦးလောက်ဖြစ်နေရွာလေဟိုဘက်ပြောင်းလိုက်သူအမှအစင်မပြေလိုက်ဒီဘက်ကိုပြန်ပြောင်းလိုက်အဲ့လိုဆို9နေရာလောက်ဖြစ်နေပြီပေါ့နော်ဒီနေရာမှာဆိုရင်2လကျော်နေ2လကျော်3လလောက်ဖြစ်နေဟုတ် သူတို့တွေကတော့ဟိုကြောက်လန့်မှုတွေရှိနေတာပေါ့နော်လန့်နေရတာပေါ့အရင်နဲ့ဆိုင်တော့ကိုဆိုရင်ခါကျရင်ကျွန်တော်တို့ခါကျပုံနီးတယ်ခင်ဗျတန်လေးကကြာကျွရင်ကြောင်းဆောင်ဆိုရင်ကြောင်းဆောင်မှုတွေတော့ရှိတာပေါ့ ကရင်အမျိုးသားအစည်းအရုံး KNU ရဲ့2022ခုနှစ်ဩဂုတ်လ16ရက်နေ့ထုတ်ပြန်ချက်အရ KNU ထိန်းချုပ်ထားတဲ့ခရိုင်9ခုထဲမှာစစ်ဘေးရှောင်ပြည်သူ3သိန်းခွဲလောက်ရှိနေပါတယ်။ဒီထဲမှာမှအမျိုးသမီးနဲ့ကလေးဦးရေကအများဆုံးပါ။သူတို့တွေဟာရာသီဥတုဒဏ်နဲ့စားနပ်ရိက္ခအခက်အခဲကိုရင်ဆိုင်ခဲ့ရပြီးဒီလိုပြဿနာတွေကိုခုထိလည်းရင်ဆိုင်နေရတော့မှာပဲ။ ဒီမိသားစုပေါ်မူတည်ပြီးတော့မှနေလို့ရအောင်ဆိုပြီးတော့မိသားစုဥယေလိုက်ဆိုသူတို့စောက်ထားတာလေးတော့ရှေ့တယ်ပေါ့နော်မပြီးသေးဘူးမပြီးသေးတော့အရင်စောက်ထားပေးတဲ့အားလေးတွေက
လေလဲတိုက်ရောလမ်းပြန်ကုန်တော့ထုံးစံအတိုင်းပဲအဲ့လိုမျိုးမိုးတွေယူလာရတော့ရှိတယ်ပေါက်လာရတော့ရှိတယ် ကျွန်တော်တို့ဒီမှာဟိုရိတ်ခါတွေလိုအပ်တယ်နော်အခုမိုးတင်းမိုးကလည်းတအားကောင်းလာပြီးတော့မိုးကအထည်လေးတွေပေါ့နော်နောက်ပြီးတော့ကျွန်တော်ဒီအများအဓိကကတော့ကျွန်တော်တို့ဘာလိုအပ်နေလဲဆိုတော့ကျွန်တော်တို့ဟိုကျန်းမာရေးအတွက်ကောဆေးဝါးတွေတော့လိုအပ်သေးတယ် ဒါပြင် KN ရဲ့ပညာရေးအစီအစဉ်တစ်ခုဖြစ်တဲ့ KECD စာသင်ကျောင်းနဲ့မြန်မာအစိုးရပူးတွဲတင်ကြားတဲ့ကျောင်းပေါင်း30လောက်ဟာလည်းတင်ကြားမှုတွေရပ်ဆိုင်းထားခဲ့ရပြီးစစ်ဆောင်ကလေးတွေကိုရွေလျားတင်ကြားမှုပုံစံမျိုးနဲ့ပဲတင်ကြားပေးနေရပါတယ်ဟိုတမီးတို့ကျောင်းသူကျောင်းသားတွေပေါ့နော်အခုဒီစိတ်ခန့်ပြောင်းလာရတဲ့ကျောင်းကြီးကကျောင်းမဆိုသူများလက်နဲ့ကြီးတဲ့နဲ့လေပြစ်ချကြတယ်။ဒီအကြောင်းမို့ဆရာကြီးတော့တမီးတို့စိုးရိမ်တာပေါ့။သူကလည်းဟိုစစ်ပွဲမှာလည်းသူကတိုက်ခိုက်ရတယ်။သူကအရှိတက်ထွက်ရတော့ပြောရ။အဲကြောင့်သူကလည်းတမီးတို့ကျောင်းသူကျောင်းသားတို့စိတ်ပူပေးတဲ့အတွက်ဒီနေရာလေးမှာလာခုနာခိုင်းတာပေါ့။ဒါပေမဲ့လည်းဒီနေရာကလည်းမလုံခြုံဘူးထင်တယ်တမီးစိတ်တယ်မှာ။ ကလေးတွေဆိုလို့ရှိရင်ဒီထက်ပိုပြီးတော့ပို့လုပ်ပေးနိုင်တော့ကောင်းတယ်ပေါ့ဒီပညာရေးအတွက်လိုအပ်တဲ့ထောက်ပံ့မှုအကုန်ပေါ့နော်ထောက်ပံ့နိုင်တဲ့အရာလေးတည်တည်လေးရမှာအစပေါ့ဒီခဲတဲ့တွေရမှာအစပေါ့ခဲတဲ့စာအုပ်တုပ်ချင်းတွေရမှာအစပေါ့စာအုပ်လေးတွေရောဒါတွေရောပေါ့နော်ကလေးတွေအတွက်လိုအပ်တဲ့အဓိကပညာရေးနဲ့ဒီစာအုပ်နေရေးအဓိကကြမှာပေါ့နော်ဟုတ်ကဲ့ စားပါစားပါ ဆရာနာသိမ်းမှုရဲ့နောက်ဆက်တွဲဆိုးကျိုးတွေကတော့တနိုင်ငံလုံးခံစားနေရပါတယ်ဒီအထဲမှာစစ်ပေးဆောင်ပြည်သူတွေရဲ့ဒုက္ခကဘယ်အထိရင်ဆိုင်နေရအောင်မဲ့ဆိုတာသူတို့တွေမသိနိုင်ကြသလိုကရင်ပြည်နယ်ကလက်နက်တန်တွေဟာလည်းပိုလို့တောင်ကျဲလာပါသေးတယ်ကျွန်တော်တို့လူငယ်တွေလေကျွန်တော်တို့တက်လန်နေအများကြီးပဲတဲ့ဒီကိစ္စဖြစ်တဲ့အတွက်ကျွန်တော်မခံချင်ဘူးဒါပေမဲ့ကျွန်တော်တို့လောလောဆယ်မှာဘာပြန်လုပ်လို့မရတဲ့အတွက်ကျွန်တော်ပြေးနေရရင်ထဲမှာတော့လုံးဝမကောင်းဘူးအမလေးမျောလေးတာကတော့ဒီစစ်ပွဲကြီးကိုမြင်မြင်လေးပြီးမြောက်စေချင်တာပေါ့အေးအဲ့ဒါမှညီမတို့ရဲ့ကျောင်းသူကျောင်းသားတွေလည်းစကားကောက်ပြတ်တင်နိုင်မယ်လို့လည်းမျှော်လင့်ပါတယ်ဒီအခက်ခဲရှားကြီးကိုလည်းမနေရှင်တော့ဘူးပဲ ဝမ်းနေပါကြောက်တငယ်ချင်းတွေလည်းမတွေ့ရကြောက်လည်းလွမ်းတယ်မြို့လည်းလွမ်းတယ်ဖွားလည်းလွမ်းတယ်ကျွန်တော်မှဦးလေးလည်းလွမ်းတယ်အကိုလည်းစိတ်ဘူးအားကြောင့်